Hello. ဦးရေပြားအားမဲလို့အရန်စိတ်ညစ်နေရတဲ့သူတွေ၊ပေါက်ထားတဲ့သူတွေအတွက်၊စပင်းဖွာတဲ့သူတွေနဲ့အပြားနှခေါ်ထွက်တဲ့သူတွေအတွက်စပင်းအယောင်တွေခမခမကျုပ်လို့ခမခမအယောင်ဆိုးနေရတဲ့သူတွေ၊စပင်းမကျန်းမှပဲဖွာနေတဲ့သူတွေအလေးချိန်မရှိတဲ့သူတွေအတွက်အကောင်းဆုံးဒုတိယကောင်းချီနဲ့ပေါင်းစည်းကိုသုံးကြပါရှင်။